ဒီလဟာဝနာသစ္စာ၄ပါးဝိပဿနာတရားများကိုဟောကြားသွန်သင်ဆုံးမတော်မူခဲ့ခြင်းဖြင့်သာသနာပြုဓမ္မနုကကုသိုလ်တော်များကြီးကိုဖြန့်ဝေတော်မူခဲ့ပါသည်ထိုဓမ္မနုကကုသိုလ်တော်ကြီးတည်းမကသာသနာတော်ကြီးအတွင်ကြောင်းသင်္ကန်းစွမ်းစေပစ္စည်း၄ပါးနှင့်ထောက်ပံ့ချီးမြှောက်သည်ယစ်စရာနုကကုသိုလ်တော်များကြီးကိုလည်းယခုတည်းတိုင်ဖြည့်စည်းတော်မူစေဖြစ်ပါပေသည်သက်တော်ကိုယ်စင်းတဲ့တစ်နှစ်ယခုချိ
ลุมาตุอองปิลุโดมุเกโตมหากุโตโรเมญจีโกชวยโดมิโรเมญวันเมญวันตาจีญูตะดาปวาเซียนซีเซนปูโซตุตะเปจีอศีโตมนะมะเสียโรจีกုံโตโกมะมีไนมาโตเลญานซวนสีตะลอกปูโซตวาบาโดมิอาโลจีญูไนจะบาซี.
ဤတော်ရှင်သာမဏေတောင်ဆရာတော်ဘုရားကြီးသည်မြတ်တတ္တဆရိယာအကျိုးငါမိမိမွေးရမည်ကင်းပြင်းနှင့်ပံမြုပ်နှင့်ကောကြိုက်ဖို့ရွာရှိကြောင်းကြီးအတွင်တိဒါကိုယ်ွယ်တော်မူသောဆရာတော်မြတ်ကြီးနှင့်ကြောင်းသာသနာပိမံဘုရားဝတ္တုကိုပြန်လည်ပြုပြင်တော်မူခဲ့ခြင်း သိန်းတော်မြတ်ကြီးကိုအသက်ပြန်လည်ဆောက်လုပ်ခြင်းဖြင့်သာသနာပြုကုသိုလ်တော်မြတ်ကြီးကိုဖြည့်စည်တော်မူခဲ့ပါသည်ဆရာတော်ကြီး39ခုနှစ်တိုင်တိုင်ကျောင်းတန်၍သာသနာပြုခဲ့သောဝါရှုရွာဝါရှုကျောင်းတင်၌ဆရာတော်မြတ်ကြီးကိုအသက်တည်ဒါကိုယ်ွယ်ခြင်းဆောက်လုပ်လူတန်းခြင်းဖြင့်ကုသိုလ်တော်ပြုခဲ့ပါသည် ဝါရှုကိုကြွယ်ယွာနီရှေးအောင်ကြောက်ကလဇီတော်မြတ်ကြီးအားပြန်လည်ပြုပြင်တော်မူ၍ထီတော်သည့်လူဒန်တော်မူခဲ့ခြင်းဆရာတော်ကြီးဩဝါဒအတိုင်းတပြည့်အရှင်ဝိမလာသည်ကျောင်းဟောင်းကိုပြန်လည်ပြုပြင်ခြင်းသိအရာအာယုကံဓမ္မယုံကြီးတို့ကိုလည်းဆောက်လုပ်လူဒန်း၍ကုသိုလ်တော်ပြုခဲ့ပါသည်ဆရာတော်ကြီးတတ်တော်60နှစ်ရှိနှစ်အိတ်ကတော်40နှစ်ရှိဝါမြောင်းထောင်300၄၀နှစ်ခုတပေါင်းလာပြည့်ကျော်နှစ်ရ
ပေါင်းတော်ရ၄၀နှစ်၃ခုနှစ်ဘောင်းလာဆက်တည့်ရနေ့တွင်တနည်းမပြည့်မီရိုးရင်းပြည့်စည်နေသောညဇောညီနောင်စီရောမြတ်ကြီးအားပြန်လည်ပြုပြင်၍ထီတော်သည့်တင်သူပူဇော်နိုင်ခဲ့ပါသည်။သာမညတောင်းမောနိုင်၃နှစ်ဒိဋ္ဌံအတွင်ဆရာတော်တင်သောညဝါလုံးကြောင့်အထူးကြောင့်တရားနာရန်ဓမ္မယုံစွန်းစားဓမ္မယု သိန်းတော်မြတ်ကြီးနှင့်သာမညအတွင်းသို့ဝင်ရောက်ရာမြင်းနီလံမိစေရေစက်တို့ကိုပါပြေဆုံးစွာသာသနာပြုတော်မူခဲ့ပါသည်။လေးနှစ်မြောက်တွင်ဆရာတော်ဘုရားကြီးသတင်းသုံးရာနှစ်တပ်ဆံကြောင်းတော်မြတ်ကြီးကိုလည်းဆောက်လုပ်လှူဒန်းတော်မူခဲ့ပါသည်။ဆရာတော်ကြီး၃နှစ်၃ရက်အဋ္ဌံဝင်ရာတရက်ပင်ကြီးမှာ ဆရာတော်တောင်းပေါ်မှတောင်းအောက်သို့မကြွပဲဒိဋ္ဌံ၁၀နှစ်ပြုတ်တော်မူခြင်းအတွင်ဆရာတော်ကြီးတိလကိုသမာဓိကိုပညာကိုသစ္စာဒိဋ္ဌံမေတ္တာတို့၏ကြီးမားပုံများကိုသက်သေပြတဲ့ကဲ့သို့၁၀နှစ်လုံးလုံးထိုတရားပင်ကြီးသည်နှွေမိုးဆောင်ဥဒုသုံးပါးတို့၌အပွင့်အကင်းအစိမ့်အမဲ့များပြည့်တန်းစားစင်ကာတီးပွင့်တော်မူခဲ့ပါသည်။အဝိညာဏက သမက်တရားပင်ကြီးကပင်ဆရာတော်ဘုရားကြီးဂုံတော်ကိုပူဇော်တော်မူခဲ့ပါသည်သည်။သဝိညာဏကသက်ရှိလူသားများမှာအဘယ်မှမပူဇော်ဘဲသင့်ပါပြီတော့နီ။ပူဇော်သင့်ပူဇော်ထိုက်ပါပြီတဲ့ဆရာတော်ဘုရားကြီးပါတကား။ဆရာတော်ကြီးသာမညတောင်းပေါ်တွင်ကိုးဝါသတင်းသုံးချိန်မှစ၍ကျောင်းဟောင်းဆရာဟောင်းများကို အုပ်တိုက်ကြောင်များပြည့်ပြန်လည်ဆောက်လုပ်တော်မူခဲ့ပါသည်။သာမညတောင်းပေါ်၌စွန်စားကြောင်ကိုလကောင်းတိလိမင်္ဂလာတိုက်ကြောင်ကိုလကောင်းရာစိန်ကြောင်ကိုလကောင်းဆွေလမင်းထူးကြောင်ကိုလကောင်းသူစာတာကြောင်တို့ကိုလကောင်းစောဒီကကြောင်ကိုလကောင်းတထေးကြောင်ကိုလကောင်းအဘဝတိဓမ္မသာလကြောင်ကိုလကောင်း ဝိသကာကျောင်းကိုလကောင်းခေါ်ကြိုက်ကျောင်းကြီးကိုလကောင်းခန္ဒီစာရကျောင်းအစရှိသောသာသနိကဆောက်အုံများဆောက်လုပ်လှူဒန်းကုသိုလ်တော်ပြုခဲ့ပါသည်။သာမညတောင်းပေါ်တရားဟောဓမ္မယုံကြီးကိုလည်းယခုနှစ်ဝါဆိုလမ်းပြည့်နေ့တွင်တိမ်မောင်းများစွာကုန်းကြခံ၍အသစ်ပြန်လည်ဆောက်လုပ်ကုသိုလ်တော်ပြုခဲ့ပါသည်။ သာမညတောင်းပေါ်တွင်ဆယ်နှစ်မြောက်ဒိဋ္ဌံပြီးချိန်မှစ၍သာမညတောင်းကြီးသို့ဆရာတော်ဘုရားကြီးစတင်ကြောက်တော်မူခြင်းတွင်ဆရာတော်ဘုရားကြီးသတင်းသုံးရန်တောင်းကြီးမိုးကုတ်နှစ်တန့်ကျောင်းတော်မြတ်ကြီးနှင့်ဗိမာန်သုံးတန့်ကျောင်းတော်မြတ်ကြီးတို့ကိုလည်းဆောက်လုပ်လှူဒန်းတော်မူခဲ့ပါသည်။ကြွားရောက်လာကြကုန်းသောအာကနုသံဃာတော်များသတင်းသုံးနေတိုင်နိုင်ရန်အောင်းမင်္ဂလာကျောင်းနှင့်ပရမညာကျောင်းတို့ကိ
Thar Myin Ngya Sayadaw Phayagyi.